lose our life by. Then chase it through my body. 你嘞，到你家死了，送车回来啦。为了都交代点家务的，东厂不是要公办的喏。好，该赔。他们要公车回来赔。哦，赔呀嘞！他们家再动手就要公地呢，表弟家没路吧？不，现在嘞。哦。哦，我看你嘞哟，我弟弟是多少年了？那边没拉的有啦。哦，没出多少年吧？比。哦，好嘛，表弟说你要拉比。 ตั้มลี่ตั้มลี่ตัวเราไม่เนาะตั้มลี่ตั้มลี่ไม่เอาไปแล้วมาไม่ยาวเนาะตั้มลี่ไม่ไม่ยังเช็ดเลยสักตั้มลี่ตีเนาะมิมี่อะไรมิมี่ยังเช็ดมิมี่อะไรเป็นเรื่องของจีนี่อะไรตั้มลี่มิมี่อะตั้มลี่อยู่ขนาดเราไม่ค่อยน่าอยู่เพียงนี้แล้วตั้มลี่ มิมี่อ่ะมิมี่จะเชื่อตัวมาขนาดไหนตัวมาวะมิมี่อ่ะเขาจะนอนไปไหนเขาด่าผมมิลี่เอ๋มิลี่อ่ะเพราะว่าด่าสงสารลีลาบีมามิมี่จะนั่งมาชิดแต่หน้าบ่มิลี่เนาะมิลี่เขาจะนอนตรงนี้ตรงนี้เลยอ่ะพ่อพ่อเสียวน้อยนี่อ่ะมันละพ่อเสียวเชื่อเลยชิดแต่มันละเขามิมี่พ่อพ่อเสียวอันยันนั่นเนี่ยตรงนี้เลยอ่ะมิมี่เต้นได้ดูพ่อพ่อเสียวสุดท้ายไม่เบี้ย มิมี่เต้าพอลบไปยังไม่เนาะโอเคมิมี่เต้าเศร้าเลยเว้ยน้องจันทร์ก็ต้องจ้าเราดิอ๋อโอเคไปมิมี่มิมี่มันเป็นเรื่องงูเนี่ยเลยมิมี่อ่ะพ่อเสียงมันจะสุดท้ายมีเปลี่ยนละมาวะมันเป็นเรื่องงูแน่หรอเนาะ Sorry, Nogu. Tamile, Mummy, I'm a people, not Tamile. Tamile, Mummy, sound him, no? Yella, Tamile, touch a young. ตมิเลียไปรับยามาเปลี่ยนลามาเลยตมิเลียงานเราดีกันแค่ท้อท้อไปละตมิมิเลียอ่ะไม่รู้ยังมิเลียบ้าตมิเอมิเลียลิอ่ะไม่รู้ไปร้องมาคุยมาตัวบ่าวตมิเอเฮาเด้อตมิมิเลียเต้กูเลยมาพี่รอมีตาสุโบเต้ชิดตัดเด็กคลีพี่ว่าตุ้ยขอนายส่วนเลยสิ ตูกองกองขันซ่าไหนมาเลยเต้รงเลียชูรงมีตาสูไม่มาตัวไหนมาเอามาไหมเนาะเป้ดีจะตายยาป้าด้วยเลย ตมิลีเอกาเวนูตมิลีพันเอจ้าสาวลีรีเอพี่รอ
သမီးလေးကြိုက်တဲ့အယုတ်လေးတွေကစားစရာလေးတွေဘောသမီးလေးရဲ့မမီးကမမီးတနေဒီမှာခဏပဲနေမှာလေပြောမမီးလည်းပြောခဲ့သေးရဲ့မမီးတနေခဏနေပြီးပြန်လာမှာပါလို့အဲ့ဒါလေအများကြီးဘုံမလို့ပါဘူးဖေဖေသမီးလေမမီးရလေသမီးလေးကြိုက်နေထင်တာလေးတွေကိုယ်တိုင်ဝင်ချက်နေလို့သမီးလေးကိုထွက်တောင်းမချူတာ Sorry no Fuzi ရပါတယ်သမီးလေးဘီဘီပြောတာကိုသိချာနားထောင်နော်သမီးလေးဒီနေ့ရစားပြီးတော့မမီတဲနဲ့အတူတူနေရမယ်နော်ဟုတ်ကဲ့မမီကိုဘယ်နေ့လာခုံမလဲသမီးလေးသမီးလေးရဲ့မမီနဲ့မနေချင်လို့လာရင်ဘာဖြစ်လို့အဲ့လိုမေးရလဲမမီမမီစဲကိုချစ်ပါတယ်မမီတဲနဲ့တူတူနေချင်ပါတယ်ဒါပေမဲ့မမီကြီးကိုလာခံနေမှာမမီကြီးကမမီကိုဖတ်ပြီးငိုဦးနေအောင်မမီမမီကြီးဝန်းနေတာမဖြစ်စေချင်ဘီဘီပြန်ရောက်တာနဲ့မမေကြီးဝမ်းမနေအောင်လို့ဘီဘီတေချာချောလိုက်မယ်နော်သမီးလေးစိတ်မပူနဲ့နော်ဟုတ်ကဲ့ခဏနေကြလို့ရှိရင်လေသမီးလေးရဲ့မမေရဲ့ဖျားသွားပြီးတော့ဖွားဖွားတက်သွားဆူတောင်းကြမယ်လीနော်ဟုတ်ကဲ့မမေသမီးလေးဘီဘီပေးကြတခုရှိရဲ့ဒီဆွဲကြိုးလေးကိုသမီးလေးမှတ်မိလားမမီမွေးနေတော့ကဖေဖေမမီကိုပေးထားလေနောက်တော့မမီခွဲစိတ်ခံမွေးနေကဖေဖေဒီဆွဲကြိုးလေးတင်ပြပါအောင်လို့ပြောခဲ့သေးတယ်အသမီးလေးကတော်လိုက်တော့ကွာသမီးလေးကအကုန်မှတ်မိရဲ့နော်သမီးလေးကလေခလေးလေးပဲခွဲစိတ်ခံမွေးနေတယ်တော်တော့ကိုတက်သည့်ရှိတာမကြောက်ဘူးဗျာဖေဖေတော်မှဒီဆွဲကြိုးလေးတင်ပြထားပါအောင်ဆိုပြီးပြောခဲ့သေးရနော်သမီးလေးမမီရဖေဖေကိုအရန်ချစ်လို့မမီကနေကောင်းညနာမမီနေကောင်းမှာဖေဖေနဲ့မမီပြောမှာပေါ့တမီးလေးရဲ့မမီရပါလေတမီးလေးရဲ့စိတ်ဓာတ်တွေကိုအရန်အားကျနေပြီကိုစီတတဲ့ရတော့တမီးလေးစီကပြန်တင်ယူစရာတွေရှိနေပြီအခုလိုမျိုးတမီးလေးကိုစိတ်ထားကောင်းအောင်လေမာရေးချရှိအောင်တင် जा ပြုစုပြောထောင်ပေးခဲ့တဲ့ကိုစီနဲ့ဂျူရူမီသားစုတော်တော်ကျေးဇူးတင်လို့မဆုံးပါဘူးရပါတယ်တဲ့ကိုရိုးတွေကတမီးလေးကိုတကယ်ချစ်ချင်းမြတ်တာအစင်းနဲ့ပြုစုပြောထောင်ခဲ့တာမမီကိုမွေးပေးတယ်မမေပြီးတော့မမီကိုပြုစုဆောင်ရှောက်ပေးရဲ့ဖေဖေနဲ့မမေဂျူမမီကိုကေယူတဆိုင်နဲ့ကိုပြေဖဖဆရာ ਉਹ ပြီးတော့ဖဖဖဖအကောင်လုံးမြအရန်ချစ်တယ်အလုံးမဲမမီတက်တဲ့နော်ဖေးတိလာမမီလေဒီဆွဲကြိုးလေးကိုလေမမီကပြန်ပြန်ဝတ်ခွင့်ရမယ်လို့တော့မထင်တော့ဒါပေမဲ့အဲ့ဒါဖေးဖေးကြောင့်အကြောင်းမမီကိုကျဲတော့လေဖေးဖေးသွားတော့မယ်မမီတဲ့စကားကိုသေချာနားထောင်တော့ဖေဖေမမီပြေတော့ပြေအောင်လေဘယ်နေ့လာခေါ်มาလဲလို့ဖေဖေလာခေါ်มาဟုတ်တမီးရဲ့ဖေဖေဖုန်းဆက်လိုက်မယ်ဖေဖေသွားမယ်နော်တက်တယ်ကိုသွားတော့ဖေဖေမမီတော့ပြေအောင်လေဖေဖေမပြေးနဲ့လေမောင်မဘောတူကြီးလေမင်းပြောတာထားတော့ပပမမီပြောရတယ်ပြန်မပြေဘူးတမီThank you.
้าเมน่าเลยอ่ะทีนี้ลั่นนี่ล่ะเว้ยคไรนี่เนี่ยไม่ดูเนาะจนไอ้สิ่งนี้ชินแล้วก็จนลุกขึ้นได้อะเป็ดดิตัวเจเจนั่นๆจีคันอยู่โดยฉันว่าสีโอสีอ่ะมองรู้ตาพาลาบาเลยหรอล่ะไอ้นี่กลีเลียฉันน่ะตะหลอกที่ทุกข์ไปเกราหรอมาฉันน่ะคว้นหลุดเด้เป็ดตรงนี้อ่ะลิฉันน่ะบัวตะช่องเนาะอัตตาดิอนัยอยู่หลูหมู่ดิเนี่ยเป็นมังเลยอ่ะกูเชิญอ่ะซะพี่แล้วจนบวบอีๆจังๆไม่หนีรอดมั้ยลูกฉันส่งเพชรไล่ไปตาตาท้องอ่ะหลุดๆสิงดอยรุดิลิเนมิวลิติมิวมาตั๋วพี่อีๆจังๆตั๋วนี่จังอ๋อเนาะတော်ကြီးကျွန်တော်စီမလာပါနဲ့တော့ဟမ်တော်ကြီးကကျွန်တော်ငငယ်လေးတည်းကပြန်ဆုံဆော့ရှော့ခဲ့တာအခုတော့တော်ကြီးရဲ့မိသားစုတွေစီသွားပြီးတော့ပဲပြော့ပြော့ရှင်ရှင်နေလိုက်ပါတော့တော်ကြီးမိသားစုဟာသားပါပဲဗျာတော်ကြီးကသားမအေးရဲမှာဟာမဟုတ်ပါဘူးဘာမဟုတ်ပါဘူးတော်ကြီးဘာပြောနေရလဲမဟုတ်ပါဘူးဥထွမြတ်တာလေသားအဖေရင်မှာသားရဲ့ဘာမဟုတ်ပါဘူး तू ကကျွန်တော်မွေးစားခဲ့တာဘာကျွန်တော်အဖေရင်မဟုတ်ပါဘူးမဟုတ်ပါဘူးအဖေရင်မဟုတ်ပါဘူးမင်းအဖေနဲ့တော်ကြီးတို့ရဲ့တညတာဖြစ်ပျက်ခဲ့တဲ့အမားရောကျွန်တော်တော့ပေါ့ပါ යි အခုချိန်မှာတော့အဖေကိုလည်းအပြစ်တင်မနေတော့ပါဘူးဒီလောကကြီးမှာဖြစ်တတ်တဲ့အကြောင်းအကျိုးအကောင်းအဆိုးတစ်ခုတည်းတခုလို့ပဲသတ်မှတ်လိုက်ပါတယ်။ဘာပဲဖြစ်ဖြစ်ဒီလောကကြီးမှာနေရတာကျွန်တော်တို့အတိတ်ပဲရှိသွားပြီ။ကျွန်တော်မှအမေဆိုတာရှိပြီလေ။အမေရှိပြီလေ။ကျွန်တော်ထောင်အောင်ထွက်လာရင်ကျွန်တော်တို့သားမီးနှစ်ယောက်အတူတူပျော်ပျော်ရွှင်ရွှင်အေးအေးချမ်းချမ်းနေကြပါလူပီတောင်းနေမယ်လို့ကျွန်တော်ဂရုပေးပါတယ်အမေမေအမေရဲ့လာတာရဲ့မေဘာလိုက်ကြောအချင်းနဲ့အသက်ရှင်မယ်လူသားဆန်လိုက်ပါတင်းချစ်စစ်တွေ့မှာပါ